ကလေးတယောက်ကိုကျမတို့ကအကြောက်တရားနဲ့အုပ်ချုပ်တဲ့အခါမှာကလေးကိုကျမတို့ကအော်ဟစ်ဆူပူပါတယ်ကလေးတယောက်ကိုအော်ရဲဆိုတာဘယ်လို့မှအတိပဲမရှိပါဘူးကလေးတယောက်ကိုအော်လို့ကလေးတယောက်ဟာဘာမှမရလိုက်ပါဘူးစိုးစုံးမရမရောက်ပါဘူးအော်လိုက်တာငေါက်လိုက်တာဟာနောက်တစ်ခုကကလေးကိုရုပ်ပိုင်းဆိုင်ရာအဖြစ် นะอลวยต้งซาปิ๊ดแต่ตะพอမျိုးป่ะเนาะย้ายแน่ตาป่ะเนาะย้ายแน่ตาမျိုးหาเลยบดุด้วยย้ายตาเลยสวยเมมี่เปเปรู้ก็ပြောบาเลยมั้ยคลีด้วยคลีก้องซาสีจินโลย้ายตาคลีโกก้องสีจินโลย้ายตาหลุပြောบาเลยมั้ยだใบแม้ตะเก้เปลี่ยนซินซาจินคลีด้วยย้ายตาบ่ฮู้ป่าวเบมี้บากามาคลีเดียวกูตะตาอีลาแก่ตะตาลีลิงมาอ๋อเนาะเมมี่รอย้ายต่อมั้ยเนาะหลุပြောบีนินๆตาตาบดุมาย้ายตาบ่ใช่ป่าวนี่ นี่แม้งกษัตริย์เนาะงาပြောတာน้าไม่ท่องงูงาไข่เนี่ยไอ้ไตไม่หลุดพูงาฉะท้าได้สีก้านก็ไม่ไล่หนาวูดีโหลลงอ่ะมะล่ะสุบิดอธาเนี่ยย้ายไปเลยไอ้ตัวโหลดอธาเนี่ยย้ายขันไล่ได้คลีบักก็เปลี่ยนซินซาจิยินคลีดิเมมี่เปเปรู้ก็ม้งตั้วถัดไปเลยเมมี่เปเปรู้ดิคลีเดียวก็ย้ายต่อมั้ยลูกซินซาไล่ลูกสิเนาะคลีอ่ะ မိဘကိုပြန်ပြီးမုန်းနိုင်မယ်ဆိုတာကိုလည်းသတိထားဖို့လိုပါတယ်မုန်းတက်တယ်ပေါ့เนาะအမုန်းခံနိုင်ပါမလားเนาะအဲ့ဒါလိုမုန်းတက်တယ်ဆိုတာလေသတိထားဖို့လိုပါတယ်ဖြစ်တဲ့ခုမှာဆိုလို့ရှိရင်ကလေးတယောက်ကငငယ်ရွယ်မှာနေဘဲငါစတအားကိုအရိုက်ခံရဘူးပါတယ်အဲ့ဒီကလေးဟာသူ့ရဲ့ရင်ထဲမှာနောက်ပိုင်းကျတော့ကျမတို့ပြန်တိရတာဒီကလေးရဲ့ရင်ထဲမှာငငယ်တုန်းကတည်းက ရိုက်ခံရတဲ့အခါမှာကြီးလာလို့ရှိရင်အရွယ်ငါငယ်သေးလို့ငါကြီးလာလို့ရှိရင်ငါပြန်ရိုက်မယ်ငါအဖေကိုငါပြန်လုံမယ်ဆိုတဲ့စိတ်ဓာတ်ကလေးမွေးထားတယ်ဆိုတာကျမတို့လေ့လာတွေ့ရှိချက်အရာသိရပါတယ်အဲ့ဒီခါမှာကျမတို့ဒီအမတန်းမှအံ့ဩသွားပါတယ်ကလေးရဲ့စိတ်ထဲမှာမိဘကိုဒီလိုမျိုးပြန်လုံနိုင်တယ်ဆိုတဲ့အမုန်းတရားကြီးအကြီးကြီးဖြစ်တယ်ဆိုတာကိုကျမအရန်အံ့ဩသွားပါတယ်ဒါကြောင့်
ကလေးဒီအချင်းနဲ့ပဲစုံမတာဟာအချင်းနဲ့ပဲပြုစုစောင့်ရှောက်တာဟာအမှန်တမ်းမှာမှန်ကန်တယ်လို့ကျွန်မပြောပြရစီ C-Firm Caring for Wellbeing